နေ့တရက်ဆယ်လ2019ခုအင်္ဂလန်နိုင်ငံလန်ဒန်မြို့သောနာသင်္ကေတမဝိဒာကျောင်းတိုက်သို့ကြွားရောက်၍တရားဓမ္မကြီးမင်းဟောကြားတော်မူသောမြန်မာနိုင်ငံရန်ကုန်မြို့တကုံမြို့သစ်မြောက်ပိုင်းမုံရင်သင်္ကေတကျောင်းတိုက်ဆရာတော်ဘိုင်းလော့ဆရာတော်ဖျားကြီး၏တရားစခန်းပွဲကိုအားလုံးသောရောက်ရှိနေကြသည့်ယောဂီသူတော်စင်ပေါင်းတို့မှဥပုသ်ရင်သီလခံယူဆောက်တည်၍တရားစခန်းကိုစတင်ပါမယ်။ဒီနေ့ပထမဆုံးတရားစခန်းစတင်ပြီးတော့သီလခံယူဆောက်တည်ခြင်းဖြင့်အားလုံးသောဆရာတော်ဘုရားများနှင့်ယောဂီသူတော်စင်ပေါင်းတို့မှရှင်းဥစွာနမောတတ၃ကျင့်ရွတ်ဆို၍တရားစခန်းဖွင့်ပွဲခန္ဓာစတင်ကြပါစို့ဘုရား။နမောတတဗုဒ္ဓတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗုဒ္ဓတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗုဒ္ဓတောအရဟတောသမ္မာသမ္ဗုဒ္ဓတာကျေဥစွာနမောတတသုံးညင်ရုပ်စုဖျားကြော၍ခန္ဓာစတင်ဖွင့်လှစ်ပြီးတဲ့နောက်ဆက်လက်၍အာလုံသောယောဂီသူတော်စင်ပေါင်းတို့မှကုပသီလခံယူစောက်တည်ကြမှာဖြစ်ပါတယ်သူဖြစ်ပါ၍ဩဃာတကြောကျိုးဖြင့်အာလုံသောယောဂီသူတော်စင်ပေါင်းတို့မှညီညာဖျားဖျားကြောလိုက်ကြဧတံခောတရဏံခေမံဧတံတရဏမௌဓမံဧတံတရဏမာကံဗသဗ္ဗဒုက္ခပမုဇ္ဇတိဧတံဤဖျားတရားသံဃာဖြင့်ယရဏမြတ်သောမှာပေါင်းတို့ဟာတရဏံကိုးကွယ်ခြင်းစိက္ခာယင်ယူသည်ပြုခြင်းလောကီမှုခြင်းစသည်တို့သည်ခောစင်စစ်ဤကံမံအဖြင့်ခေမံဘေကင်းရမနိဗ္ဗာန်ရောက်ကြောင်းထောက်ပံ့ကုန်ဖြစ်ပါ၏ဧတံဖြာတိယသံဃာပိယရဏမြတ်သုံးပါအပေါင်းတို့ဘာတရဏံကိုးကွယ်ခြင်းစိက္ခာခြင်းယိုတိပိခြင်းလောကီမှုခြင်းစသည်တို့သည်ဩတ္တမံမြတ်ဆုံးဖြစ်သောကိုးကွယ်ခြင်းစိက္ခာခြင်းမိပါပေ၏ဧတံဤကဲ့သို့ဖြာတိယသံဃာယရဏမြတ်သုံးပါအပေါင်းတို့ဘာတရဏံကိုးကွယ်ခြင်းစိက္ခာခြင်းယိုတိပိခြင်းလောကီမှုခြင်းစသည်တို့ကိုအာဂမအကြောင်းပြု၍သဘာဝဒုက္ခလုံးစုံသောဖေးပေါင်းယံပေါင်းဓာတ်ပေါင်းအန္တရာယ်ပေါင်းမကောင်းသောအနိဒဗလဒုက္ခဝိနာဟုသမတုကကင်းစင်လွင်ပြောက်ကိုယ်စီကိုယ်ငါကောင်းကျိုးချမ်းသာအနန္တတို့ရနိုင်ကြပေ၏ရောက်နိုင်ကြပေ၏ဟူသောဘုရားတရားသံဃာပြင်ယရဏ300ဂုံကိုမမိတ်မသွန်သက်ဝင်ယုံကြည်ကြသည့်အာလုံသောသူတော်ကောင်းများပြကြသည့်အာလျောစွာယနေ့ယခုမင်္ဂလာရှိသောနန်းနှင့်ကာလသမယ၌အင်္ဂလန်နိုင်ငံလန်ဒန်မြို့သို့နာသင်္ကေတမိုးခွေသာကျောင်း၌သို့သာသနာပြုကြားတော်မူလာသောမြန်မာနိုင်ငံရန်ကုန်မြို့တကုံမြို့သည့်မြို့နယ်တောင်ပိုင်းမုံညင်သိင်္ဂီကျောင်းနိုင်ဆရာတော်ပိုင်းလို့ဆရာတော်ဘုရားကြီးဤသုံးရတ္တကာလတရားစကံဤတရားစကံတွေကိုယ်တိုင်ကိုယ်ကြသူတော်ကောင်းတရားတို့ကိုကျင့်ကြံကြိုးကုပ်ပွားများအားထုတ်တမှုအကြောင်းပြု၍စောင့်တရတော်သီလကုသိုလ်ကံစေနာဖျားဖျားတို့ကြောင့်အလုံးသောယောဂီသူတော်စင်ပရိသတ်ပေါင်းသူတော်ကောင်းတို့အလုံးသောဝိယဝိဇ္ဇာကုသိုလ်ဆောင်ရွက်ကြသည့်ဒါယကဒါယကမပေါင်းသူတော်ကောင်းတို့သည်ယနေ့မှစ၍မိမိတို့၏ကိုယ်တွင်ကိုယ်ပါအိမ်တွင်အိမ်ပါဝင်းတွင်ဝင်းပါခြံတွင်ခြံပါလမ်းတွင်လမ်းပါလုံတွင်လုံပါသွားလျာနထာနာတို့၌လုံးစုံသောဖေးမျိုးမျိုးယံမျိုးမျိုးဓာန်မျိုးမျိုးအန္တရယ်မျိုးမျိုးယောဂမျိုးမျိုးဒါစီမျိုးမျိုးနောက်ရက်မျိုးမျိုးတိုက်ကဲ့မျိုးမျိုးတို့မှကင်းစင်လွင်ပါကောင်းကျိုးချမ်းသာအနန္တတို့လိုရန်ရဒါရမြတ်ကြကုန်သည်သာဖြစ်၍ဒုက္ခခတိဆင်းရဲကတိတို့၏ချုပ်ရာငြိမ်းရာဖြစ်သောမဟာအသင်္ကရာတမြတ်လစွာသောနိဗ္ဗာန်ကိုကိုစီကိုငှရအောင်ရအောင်ကျင့်ကြံကြိုးကုပ်ပွားများအထောက်နိုင်ကြသည်ဖြစ်ကြပါစေ။အဟံဗန္တိတိတရဏိနသဟ
Nawinga tambanangadam. Upodatha dilam. Dhammayasami. Anugham gadhava. Dilam ditha. Mibandi. Dudiyambi. Hambandi. Titarani nadaha. Nawinga tambanangadam. Upodatha dilam. Dhammayasami. Anugham gadhava. Dilam ditha. Mibandi. Tadiyambi. Hambandi. Titarani nadaha. Nawinga tambanangadam. Upodatha dilam. Dhammayasami. Anugham gadhava. Dilam ditha. Mibandi. Yamahavarami. Danvaritha. Namo Tathā Bhagavato Arahato Sammā Sambuddhassa. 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 Bhutantranam Gisami, Damantranam Gisami, Dangantranam Gisami. Dandaranam Gisami, Damantranam Gisami, Dangantranam Gisami. Dudiyambi, Bhutantranam Gisami, Dudiyambi, Damantranam Gisami, Dudiyambi, Dangantranam Gisami. Dadiyambi Bhutantranam Gisami, Dadiyambi Damantranam Gisami, Dadiyambi Dangantranam Gisami. Dadiyambi Bhutantranam Gisami, Dadiyambi Damantranam Gisami, Dadiyambi Dangantranam Gisami. Titarana Gamana Bribhuna. Panadi Bada Viramni Dekhavarantamadi Yami. Panadi Bada Viramni Dekhavarantamadi Yami. Adena Dana Viramni Dekhavarantamadi Yami. Adena Dana Viramni Dekhavarantamadi Yami. Abhyama Sariya Viramni Dekhavarantamadi Yami. Abhyama Sariya Viramni Dekhavarantamadi Yami. Buddhavada Viramni Dekhavarantamadi Yami. Dura Miriya Miza Bamada Tana Viramni Dekhavarantamadi Yami. Vigala Bhojana Viramni Dekhavarantamadi Yami. Nisa Gita Vadita Viduka Tadana Malagamda Vilebana Dharana Mandana Vibhudana Dhana Viramni Dekhavarantamadi Yami. Osadhyana Mahadhyana Viramni Dekhavarantamadi Yami. Medadha Gadina Siddhata Tababana Buddhidu Paridhava Viharana Tamadhi Yami Lonsomyaswa Tadava Chanda Gose Mievasi Upayambe Kinsenwe Yen E Jabasi Mia Mamia Naya Miazwa Tadawa Chanda Gose Miavazi Upayambe Kinsenwe Yen E Jabasi Winnie Natwe Miazwa Tadawa Chanda Gose Miavazi Upayambe Kinsenwe Yen E Jabasi
Lua chin chin, le ba chin, kin shin ja ba zi. A tin de chin, a chin chin, kin shin ja ba zi. Sin ye lo chin, mana lo chin, a chin chin, kin shin ja ba zi. Domida swan, kaba luan. Echam Jabazi Titarani Nata Nawenga Dambanangada Ubotata Dilam Darugan Kadawa Dama Abamadi Nat Dambadita And in the town second Naku Adubadiani Minglashido Nanekala Damiya Mapi เอ็งล่ะนักงานตัวจ้อยอยู่อาตนาภิโรธหมู่ตอยังคงได้ตะโกมโยติเหมี่ยวไปมุ่งยินเต็งกีเจ้าหน้าจีปรานะนายกะเสียรอชินเสียปันนิดะไปแล้วเสียรอพญาจีมานานาภิโรธทุกข์ณเต็งกีมุกุยิตาเจ้าหน้าอดุญ၌ ตองยะไดไดเตียสกังโกพื้นเล่ปิรออาลุงดอยอกิตรอเซนปองโตอาขณะญาณอุปัตตนาลุบิเตียรุโกฮอจาปะตะตวาเมอินิเตียสกังพื้นเผ่กาละมาภิญอาลุงดอยอกิตรอเซนปองโตกะเสวุซวากุภาทีละขันยูสอดดีลุปิจาบาบิดาจอกเสลเล่ปิรอไหลอเสียรอพะยามาเสลเล่ยูอาลุงดอยอกิตรอเซนปองโตอา ดาลุจ้องไถ่ญาณเนาะเนี่ยแท้นั้นเอ็มเลียนคุยจ้องไถ่ญาณแต่ดาลุไถ่ญาณเนาะชุเลดุไหนคงแน่นาลุญาณบาเลยโหยังไม่หมดดุไหนบางคนมีชีคงแน่นาญาณเนาะโหยังกาเลยเนรหาโหยเสนามีบาเลยตีเสนาเลยเฉยกันเนาะตัยยะอาภิเอ็นญาเยคีบ่ยอมไปเช่นนั้นเนาะโหเตียดาโหยมั่นใจดีดาอาลุยอกีในเนี่ย นิพพานเนี่ยปัตตะโลอุ้ยมาเลยไปยะหันบอกยောက်ล่ะတော့ติเจนลงโลยะหันบอกวนแล้วเนาะมันนิพพานเนี่ยปัตตะโลอ่ะกะไฟตาตะไนฐานะผู้งงๆตรงอ่ะต้องสู่ผู้บาเนี่ยนิพพานจองยินตาปิจาบาเนี่ยอัจฉาๆบาตาญาณเนี่ยนิพพานบาเลยหรือไม่เนี่ยพี่ญาติก็อติจะอสิได้หรือบาหรือต้องสู่ผู้เลย ไอ้ปัญญาญาณยีดาผู้นี้แหละสร้างไปพัดแก่อ่ะนะตนพระญาณศีลเนี่ยเงินน้อยนี้เนี่ยปริยะอาภิญฮ้อแก่ล่ะฮะไอ้บันพุทธเจ้าก็อมโยเนี่ย
အမျိုးနေရာကျော်နော်အဲ့ဒါဘာလို့ဒီရမယ်မသိဘူးဖြစ်သွားတယ်အဲ့ဒီမှာသခိုင်းဘက်ကရှင်တယ်ဆိုတော့ဘုရားကြီးတက်တော့တရားနည်းနည်းမှာခန္ဓာဝင်ကြတယ်ဆိုတော့ဘုရားကြီးအာလောယဟန္တာအရှင်မြတ်ကြီးလို့သိကြပါတယ်ရဘိယဆောင်းမှန်းထဲမှာရဘိဖြေထားတာပါလာတော့နှက်လိုက်ရတယ်အမျိုးနေရာကျော်တွေကတမျိုးတည်းပဲယူပြီးဆုံးပါခဲ့တယ်တက်တော့တရားနည်းနည်းဆိုတော့မိကြီးပေါ့ကလေးတွေကဘာနဲ့ရင်းလာခဲ့တယ်ဆိုတော့ဖိုင်းကြီးလေပါဠိကိုမြန်မာလိုအကုန်နားလည်နေကြအဲ့နိဗ္ဗာန်စကားလုံးကိုကြည့်တဲ့အခါမှာတဲ့နိဗ္ဗာန်လာပါတယ်လို့ဆုံးပါပါတယ်။နိယပေါင်းဝါနပြောကြည့်ပါဦး။နိယပေါင်းဝါနပါဗျာ။နိယမရှိခြင်းတဲ့ရပါတယ်လေ။မရှိခြင်းပါဗျာ။ဝါနကတဏ္ဍာ။ပေါင်းလိုက်တော့တဏ္ဍာမရှိခြင်းပါဗျာ။နိယပါလေမရှိခြင်းဝါနကတဏ္ဍာ။ပေါင်းလိုက်တော့တဏ္ဍာမရှိခြင်းပါဗျာ။အဲ့နိဗ္ဗာန်လာတာ။အဲ့ဒါနိဗ္ဗာန်စကားလုံးပြောင်းလဲဖို့ပေါ့တခါသရဏီအားဖြင့်ရှင်းပြသွားတယ်ဒီဝါကိုဗာပြပါတယ်ရေးချာတက်တက်ခွဲရတယ်နတ်တက်တက်ခွဲရတယ်အဲဗာပြတဲ့အခါရိုးမရဘူးတရားမှရှိပါတုတ်ဆင်သာရှိတယ်ဒါရတတုတ်ပုတ်ခဲမှာဘောဟတတုတ်ပြင်းလို့ဆိုရပါတယ်ပြီးတဲ့အခါစလုံးသူထတ်ဆင်ရတယ်ဒါပရတွေဘဝထာနေတုတ်ပြင်းလို့ဆိုရပါတယ်ပြီးမှပြန်ကတ်ရပါတယ်ကတ်တဲ့အခါနီးရယ်ဗာဆင်ရယ်ရေးချာရယ်နတ်ငယ်အဲ့တခါမှာအဘွားအလုံးကိုအတတ်သားအောက်ကအသေးသားပြီးရှိရတော့ပေါင်းရတယ်။နိုင်ငံလူကြီးပတ္တန်နေဘာယိချာပါနဂရိနနိဗ္ဗာန်လို့ဖတ်ကြရတယ်။နိဗ္ဗာန်ဖတ်ကြည့်ပါဦး။နိဗ္ဗာန်ဟုတ်ပြီ။နမောရင်းစကားနော်။ဒီမှာနိုင်ငံကြတော့ဟာအတတ်ထက်သုံးတယ်အရှိရတကုံလို့သုံးပါတယ်။နိဗ္ဗာန်နိဗ္ဗာန်လို့ခေါ်ကြတယ်။ဝင်းကနိဗ္ဗာန်။နိဗ္ဗာန်စကားမသုံးရင်ဘယ်လိုသုံးမလဲဆိုတော့တဏ္ဍာမရှိခြင်းပြန်ပြောပါအောင်တဏ္ဍာရှိမရှိသိလို့ရှိရင်နိဗ္ဗာန်ပေါ်ပြီပေါ့ဟုတ်လားဘုရားတဏ္ဍာရှိမရှိကိုဆုံးဖြတ်နေရင်ဘာပေါ်မလဲနိဗ္ဗာန်ပေါ်ပြီပေါ့မပေါ့မလားအဲ့တော့ဘုရားလည်းနိဗ္ဗာန်သိခြင်းလို့ယဟန်ဝင်လိုက်ကတော့လေ့လာရတာလေအတဏ္ဍာဆက်စကလုံးကတကဘုရားညံတော်ကြီးနဲ့သမုတ်ခဲ့တဲ့စကလုံးဖြစ်နေတယ်စကလုံးဆိုတာတကယ်မရှိဘူးအခေါ်တတ်တဲ့ဥပ္ပန်ရှိကိုယ်တဏ္ဍမရှိတဲ့သဘောကိုကိုစားပြုထားတာ။ဘာဖြစ်ပုံတော်လက်ထဲမှာတချောင်းလေးတွေရှိတယ်ဆိုပါတော့နော်။ဘုန်းကြီးရခင်လက်မလေးကိုပြပါဆိုရင်မနှောမှာဓမ္မပုံလေးပေါ်မလာဘူးလား။ဘုန်းကြီးထောင်ပြလို့မရဘူးလား။ရှာလို့ရတယ်နော်။ဒီမဲ့ကတဏ္ဍကိုပြပါလို့ရှာကြည့်မကောင်းချီပြကြည့်ရှာကြည့်။တွေ့လား။အတွေ့ရင်ကိုကိုယောဂီတဏ္ဍမသိဘူး။တဏ္ဍမသိတဏ္ဍမရှိတဲ့အတိမပုံဘူးလေ။ဟုတ်ရလားနိဗ္ဗာန်ရဲ့အကုသို့ဝေးပေါ်အဲ့ပါလက်မလာရှာလို့ရတယ်လေခုကောင်ကနေရှိပြရှာရှိတဏ္ဍာဗမာမသိတော့အနာမရှိတာလည်းပဲသိမယ်လေဟုတ်ရလားဖရာဇကားကနှစ်ဆိုင်တာဟုတ်ကောင်းပြီဘုန်းကြီးလည်းတော်လို့မပါဘူးဆရာတော်ဘုရားကြီးကြီးရှင်းရဘာနဲ့ရင်းလာတယ်ဆရာတော်ဘုရားကြီးကြီးကနှစ်ပေါင်းများစွာပါဠိမြန်မာလေ့လာပြီးတော့အမိဒံကျမ်းကြီးတွေထုတ်ကြတာရှိပါတယ်သူတို့ဖြင့်ဘုန်းသူကြီးရဲ့ကျေးဇူးဒီကတော့ဒီနိုင်ငံတည်ပြီးတဲ့နောက်မင်းကုန်းဆွေပြီးကိုရောက်ထားဘူးလေအဲ့တော့ဗျာတဲ့ပါဠိတော်တွေကိုမြန်မာလိုဖတ်လို့ရအောင်ဘာသာရန်ပြီးရင်တင့်တော်မယ်ထင်ပါတယ်ဗျာဆိုတော့ဒီအစဉ်ပြေကောင်းတယ်လို့တတ်မှတ်ပြီးတော့အပွင့်ဖွဲ့ပါတယ်85ဦးတို့ဖွဲ့တိတ်တန်းဆရာကြီးစုပေါင်းပြီးမမားအောင်ဘာသာပြန်ထားတဲ့စာပေလည်းရှိတယ်အပိုင်ပြည်နိုင်ငံကြီးလည်းထုတ်ပြေခဲ့အဲ့မှာလက်ရှာကြည့်တော့အနာကိုအရင်ကအဖြစ်နဲ့အာယုန်၌ကန့်ညီခြင်းအာယုန်ကိုချုပ်ဆက်ခြင်းလို့အိမ်မှာပေါ်ပါတယ်အာယုန်၌အာယုန်ကိုချုပ်ဆက်ခြင်းဘာပြောပါအောင်အာယုန်၌ကန့်ညီခြင်းအာယုန်ကိုချုပ်ဆက်ခြင်းအာယုန်၌ကန့်ညီခြင်းအာယုန်ချုပ်ဆက်ခြင်းအဲ့ဒါဘုရားရှင်ကမသိမှဆိုလို့ဟိုလိစ္ဆာတစ်ခုပြောလို့မသိရင်ပုံဆက်မပြရဘူးလားဟုတ်တယ်ပုံလေးဆွဲပြဥမာပေးတဲ့ဆိုပုံဆွဲပြတာနော်ဒီတန်တဲ့တခုကိုတဲ့အပူပေးလိုက်မယ်တဲ့။အဲ့ပူလိုက်ရှင်မှာအမဲသားတုံးကိုအစိမ့်ထည့်လိုက်မယ်တဲ့။ဘာထည့်မလဲ။အစိမ့်ထည့်။မဲသားနော်။ရဥမကန့်မနေဘူးလား။အိပ်မှာကဲသူတဲ့အာယုန်၌ကန့်ကြည့်ခြင်းအာယုန်ကိုချုပ်ဆက်ခြင်းလို့ဆိုတယ်။ဆိုတော့ဘုရားမသိတာအာယုန်တခုပါလာပြန်တယ်။အာယုန်ကဘာလဲမသိပြန်ခဲဦးမယ်နော်။သူငယ်ကအင်္ဂလိပ်တရှင်ကြီးရှားတယ်လို့ပဲ
တလုံးဖတ်လိုက်မသိရင်ရှာရင်ရှာရင်နော်ပြီးတယ်နော်လဲပဲအာယုံနော်အာယုံကဘာလဲဆိုတော့6ပါးရှိတယ်အစင်မျက်စိအတွက်အစင်နားအတွက်ကအသံနှာခေါင်းအတွက်ကရှာအတွက်ကကိုယ်အတွက်ကြတော့ဒိဋ္ဌိစရာနော်တည်နေကြတယ်စိတ်ကြတော့ကြံတွေးစရာဟုတ်လားအစင်ရဲ့အသံရဲ့အနံ့ရဲ့အရသာရဲ့ဒိဋ္ဌိစရာရဲ့ကြံတွေးစရာဘယ်နှမျိုးလဲအမျိုးပါအာယုန်နေနဲ့ကိုက်ညီနေတာတဲ့အာယုန်ချုပ်ဆက်တာလို့ပြတာလေဒီနေ့မှဘုရားတို့နည်းအာယုန်ကြောင်းခက်လာနော်ဒီနေ့ကွင်းဆက်လိုက်ရမှာအဲမျက်စိမိထားရင်အလုံးစင်သားရအဘိဓမ္မာမနောဓာတုသာဆိုတဲ့ဘောကြောင့်မကြည့်ပဲနဲ့ကဲအိမ်ပုံနေဖို့တော့မရဘူးလားဒီပါမှန်ထောင်တကယ်သူဆက်ဖိဟုတ်တယ်နော်အိမ်ပုံလည်းဖို့လို့ရတယ်အဲကိုယ့်ရဲ့ပိုင်ဆိုင်နေကားဒီဥစ္စာပစ္စည်းတွေကတွေးလို့ပေါ်လို့မရဘူးလားရတယ်နော်အဲအာယုံခေါ်တာပေါ့အလုံးအတီးရှိရပြောတဲ့အစင်းတွေရောအတန်ရောအနတ်အရာတွေပြည့်စည်အာလုံးမနောမှာအကုန်ပြန်စုတာပေါ့နော်မနောမှာဟိုလိုကတွေးခဲ့ကြံခဲ့တဲ့တွေးခဲ့ဘူးတဲ့အတွေ့အကြုံတွေလည်းပြန်တွေးလို့မရဘူးလားရတယ်နော်အေးအာယုံနေမှာတဲ့ကန့်ညင်နေတာပါချုပ်ဆက်တာလည်းပါသေးတယ်ဒါဘာကြောင့်လဲဆိုတော့တဲ့ဘုရားဟိုမောသူဆိုရအမင်းရှိတယ်တဏှာဆိုတာကွယ်အခုလည်းမလာကောင်းဘူးတဏှာရဲ့မာနဒိဋ္ဌိတပေါင်းနဲ့လာတာတဲ့ပြန်ပြောကြည့်ပါဦးတဏှာရဲ့မာနဒိဋ္ဌိတပေါင်းနဲ့လာတာနော်တဏှာရဲ့မာနရဲ့ဒိဋ္ဌိတပေါင်းနဲ့လာတာနော်အဲ့သုံးကိုတဲ့အန္တရာချဲ့တဲ့တရားသုံးပါလို့ခေါ်တယ်တရားကြီးပါလာပြန်ပြီတန်တရာလည်းပါလာပြန်ပြီတော့တန်တရာတရားသုံးပါပပိစ္ဆာတရားသုံးပါလို့ခေါ်ပြန်တယ်သူတို့ကြောင့်တဲ့ဘဝတွေဆက်ကဆက်ကပြစ်တာပြောတာပါခန္ဓာအစဉ်တန်းပြီးတော့လူဖြစ်လိုက်နေဖြစ်လိုက်မယ်လေးဘုံကြားလိုက်မိမဖြစ်လိုက်ရကြဖြစ်လိုက်တတိဖြစ်လိုက်သံသာဖြစ်လိုက်နေဟိုအဆုံးစံနေဒီကျင်လည်ရတာကဒီသုံးချက်ကြောင့်ဖြစ်တာတဏှာရဲ့အာနာရဲ့တွဲရပါတာပေါ့နော်တဏှာကိုသိရင်ဒီကဒိဋ္ဌိမာနပါတွဲဒီမှာရမှာလို့ပြည့်ထွက်တယ်။ဒီအဲ့ဒီမှာခေါင်းဆောင်ကဒိဋ္ဌိကခေါင်းဆောင်တဲ့။ဘာခေါင်းဆောင်လဲ?ဒိဋ္ဌိကခေါင်းဆောင်။အဲဒိဋ္ဌိကိုဆရာတော်ရဲ့ဆရာရှင်းပြတယ်။ဒိဋ္ဌိက62ပါးရှိနေတယ်။ဘယ်လောက်ရှိတာလဲ ?62 ပါး။ဘယ်အောင်မှာ62ပါးနော်။အဲအကုန်လုံးကိုတရားမှန်လားဆိုမှုဘူးကအဲ့ဒီကောင်းဆောင်ကပါလဲဆိုတော့တက္ကာယဒိဋ္ဌိပဲနိုင်ရင်အကုန်ပြီးတယ်သူပြတယ်။ဘာပဲနိုင်လဲ။တက္ကာယဒိဋ္ဌိပါဗျာ။ဟုတ်ပြီနော်။အဲတက္ကာယဒိဋ္ဌိရတဲ့အခါရှားအောင်ပါလေ။ကိုယ်ကတည်းကကောင်းနေရှိပြသည်ရှားကြည့်ပါဦး။လက်မှတ်ဆိုရင်တော့အိမ်ပြလို့မရဘူးလား။ရကောင်းရှိပြသည်တက္ကာယဒိဋ္ဌိဆိုဘလို့ဟာမျိုးလည်းလို့ရှားကြပါဦး။ကောင်းရှိပြကောင်းနေရှိပြသည်ရှားကြရှားကြ။တွေ့လား။ဘာတွေ့ရင်ပြန်လို့မရသေးဘူးအားမလို့ရောဆရာဘယ်ဘင်းကအောင်တော့ရောဆရာဘယ်ရှိပါလဲအေးကွယ်တဲ့အတိမှန်ကယဉ်တင်ရတယ်ကွယ်အတိမှန်မှအကျင့်မှန်တာပေါ့ရန်တိုင်းမင်းနဲ့ပြောတာနော်ရန်တိုင်းဆိုအလုံးတိုင်းမှာပေါ့တော့ကြိုင်နေမလို့ဆိုရင်ထုံသားကျင်တာပေါ်လာမှာပေါ့ဒါတော့တွေ့နေမှာပေါ့နော်ဒါမှမဟုတ်ဒီကြီးကရဟောတဲ့ဒီလမ်းကြောင်းလေးမတိပဲနဲ့တော့ဘယ်အပြည့်မှန်ရမှာလဲအမပေါ့လေအဲ့တော့တဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့ဒိဋ္ဌိကခေါင်းဆောင်တယ်အဲ့ဒီမှာတက္ကဒိဋ္ဌိကအကြီးဆုံးခေါင်းဆောင်ပဲတဲ့သူပြည့်ပုံပြီးတယ်နော်တက္ကယဒိဋ္ဌိပြန်ပြောပါအောင်တက္ကယဒိဋ္ဌိပါဗျာဟုတ်ပြီအဲ့တက္ကဒိဋ္ဌိကိုပယ်နိုင်လို့ရှိရင်တဏှာလည်းမလာတော့ဘူးတဲ့မာနလည်းမလာတော့ဘူးတဲ့နိဗ္ဗာန်ပေါ်ပြီလို့သိရတယ်ပြန်လင်းပေါ်လာပြီနော်ဘာကိုပယ်နိုင်ရမလဲဘုရားဆရာဖေးကအဲ့ဒါသုံးမှတ်ခဲ့တာညာတပရိညင်းဆိုတာတက္ကဋ္ဌိထီကိုနာတရားနဉ္ဇာခန္ဓာနဲ့နားဆောင်နေရင်းနဲ့ဟောဒါကိုပြောတာပါလားလို့မြင်သွားအောင်ယင်သင်ရမှာတဲ့ဒီမှာတရားထိုင်ခိုင်းတာဆရာဖေးကအမြဲတမ်းပြောဘူးလေဒီဆရာကရောက်ဆိုတရားမထိုင်ခိုင်းသေးဘူးကွာဆိုရင်အမြဲတမ်းသုံးမှတ်တယ်နော်တက္ကဋ္ဌိပြောယင်သင်နေရဲ့ကွယ်ပြီးမှနိဗ္ဗာန်ပေါ်ပြီဆိုတော့မှဆက်ကျင်ခိုင်းတာနိဗ္ဗာန်ဆက်ကျင်ခိုင်းတာဘုန်းတော်မတည်ပဲနိဗ္ဗာန်ကိုရှာနေတော့ဘယ်တွေ့မလဲဟုတ်လားဘုရားကဘုရားရှင်သာလေနိဗ္ဗာန်မတည်သေးပဲနဲ့တဲ့ဘုရားညံတော်သားလေ
သုံးရင်တည်တာပါမတည်သေးပဲနဲ့တရားထိုင်တော့တည်တာမှမဟုတ်ဘူးဘုရားရဲ့အလုပ်ဖြစ်နေတာဟုတ်ပါလားဘုရားပြန်ဟောခဲ့တဲ့ပိဋကတ်နဲ့အညီဉာဏ်သမားကပြန်ပြီးတော့ဘုရားအတိုင်းပေါ့နော်ပြန်သင်ပေးရတယ်တက္ကတိဒါပဲခေါ်တယ်ဒါပြုတ်တယ်နဲ့တဏမလာရင်နိဗ္ဗာန်စပြီကဲဆက်ကျင်တော့လူဆုံးမှခိုင်းတာဟုတ်ပါလားအဲ့တော့အတိမှန်မှအကျင့်မှန်မှဟုတ်ပါမလားအဲ့တော့တက္ကတိဆိုဘာလဲလို့သိဖို့မလိုဘူးလားဟုတ်တယ်ဒါတက္ကတိမှာတက္ကာရနဲ့ဒိဋ္ဌိပေါင်းထားတာလို့သိရပြန်တယ်တက္ကာနဲ့ပေါင်းထားအတ္တကာယဆိုတာကဘာကိုခေါ်လဲဆိုတော့တဲ့ဒီဆွဲလိုက်မှဖြစ်တဲ့ခန္ဓာ၅ပါးကိုတ္တကာယခေါ်တာလို့အလုံးတို့လာပြန်ခန္ဓာ၅ပါးအဲ့တုံးတို့လာရပြီဆိုအဲ့တော့ခန္ဓာ၅ပါးကတကယ်တော့ဟာတဲ့တရှိတ္တဝါအကောင်းတည်းမဟုတ်ဘူးတဲ့တရှိတ္တဝါအကောင်းတည်းဟုတ်ဘူးအဲ့အဲ့ဒါကုသဏမှာတကယ်ရှိတာတွေဟာတဲ့တကယ်ရှိရအရှိတတ္တကောင်းတယ်မရှိဘူးအားလုံးပဲเนาะအဲ့ဒါကိုနောက်စိတ်ကအမောင်ဖုံးထားတော့အားတဲ့အရှိတတ္တကောင်းတယ်လို့ထင်မှန်မှားတာကိုခေါ်တာပါတဲ့မိစ္ဆာပတ္တိသာအမြင်မှားတာပေါ့เนาะတကယ်ကုသဏ္ဏရှိတာတက္ကာယဆိုတာထင်ရှားရှိတဲ့သဘောခန္ဓာ၅ပါးအကောင်းတဲ့တတ္တဝါမရှိဘူးအဲ့ဒါအကောင်းတဲ့တတ္တဝါကိုထင်မှန်မှားတာကိုတက္ကာတိတိခေါ်တာအမြင်ကဆိုဘုရားကြီးတို့ဒီမှာမိဘကြီးရဲ့တုတ်တန်ကျောင်းဟောရင်းနဲ့ပါလာပါတယ်ဘုရားရှင်ရဲ့အဆုံးအမတရားတော်များသာသနာအဓိကအားဖြင့်ကုတန်တန်၌တရှိတ္တဝအကောင်းတည်းမရှိကြောင်းသိမြင်အောင်သင်ကြားတဲ့သာသနာပါလို့ဆုံးမပါတယ်အဲ့ဒါကိုသိမြင်အောင်ဘုရားသင်ရမှာဟုတ်ပါလားခုနေတော့အားလုံးမျက်စိမိတ်ပြီးကိုယ်ကိုယ်လုံးကြီးကအတုံးခဲထင်မနေဘူးလားတရှိတ္တဝထင်မနေဘူးလားအဲ့ဒါအမှားကြီးတဲ့ခန္ဓာငါးပါးသာနားလည်သွားရင်တဲ့နာတရားနာညာခန္ဓာနဲ့လုံးလို့ရင်နာမှာနော်နားလည်သွားတဲ့အခါမှာကိုယ်ဉာဏ်တမတကယ်ရှင်းလို့အဖြေမှန်ရသွားရင်တတ်တော်ရှာလို့မရတော့ဘူးအဲ့မှာလည်းဝေယဓမ္မသင်္ခါရပေါ်ပြီးနိဗ္ဗာန်ပေါ်ပြီးအော်တော့မှကိလေသာကုန်ခန့်ကိုဆက်ကျင်ရမှာဟုတ်ပေါ့လားအဲ့တော့အမှန်အတိမောင်ရင်သင်ရပါလေလက်မှတ်ကြပါအတိမောင်ပါလေရင်သင်ရမှာနော်ကောင်းပြီတော့အဖြစ်မှဘာလဲဆိုတော့သုံးဖြည့်ခန္ဓာ၅ပါးကိုအင်းချတိဖို့ဗာပင်းချတိရမယ်လေသူတည်ရင်တက္ကရာကြီးပြုတ်ရင်မာနမလာတော့ဘူးတဏှာလည်းမလာတော့ဘူးဟုတ်ပါ့မလားအဲဒီမှာဘုခန္ဓာ၅ပါးအကြောင်းပဲတိမှဖြစ်တော့မှာပေါ့ဟုတ်ပါလားဘာကြောင့်တိရမှာလဲမာနမလာကြောင်းပါဘူးဒီစဉ်လေးပြန်ပြောမယ်တစ်ခေါက်နော်ဘုန်းတို့ဉာဏ်လောကမှာနိဗ္ဗာန်ဆိုတာအတိဉာဏ်လေအိမ်မှာလည်းတိလည်းတိရလို့ရောက်ရှင်တာပေါ့နော်။အဲဒီမှာကောင်းမှန်းလည်းကောင်းတယ်လို့ကြားဘူးတော့ဘူး။အဲနိဗ္ဗာန်စကားလုံးနဲ့ပတ်သက်လို့အမျိုးဟာ200ကျော်လောက်ထိရှိပါတယ်။အရင်ကဟောပေးခဲ့တာ။အဲဒီမှာတို့ဖြင်းတာဆိုတော့ဘယ်ရာအမင်းရှိပါလားနော်။နိဗ္ဗာန်ကတစ်လုံးနဲ့ယူပါတယ်။နိဝါနနိယာပါတယ်လေမရှိဘူး။ဝါနကပေါင်းလိုက်တော့တဏှာရှိမရှိသိရင်နိဗ္ဗာန်ပေါ်ပါပြီ။တဏှာရှိမရှိသိရင်ပါလေ။နော်အဲ့ဒါနိဗ္ဗာန်အနေနဲ့မှပြောင်းလဲပုံကဝါကိုဗာပြူနေတော့ပြေဝဆင့်နေပြန်ကြတော့နေရဲ့ဗာစီဌာနဖတ်တော့နိဗ္ဗာန်တဏမရှိရင်ဒီမှာနေကအတတ်ထက်တော့နိဗ္ဗာန်ခေါ်ကြတာဘူးနော်။အောင်ပြီတဏရှိမရှိပိုင်းခြားနားလည်ရအတွက်ကတဏအကြောင်းသိမှဖြစ်ပါလေ။အဲ့တဏဆိုတာဒီအာယုန်၌ကံကြီးရင်အာယုန်ဆုံးဆန့်ခြင်းလို့ဝင်းမှာပြန်ဖာသာပြန်ထားတယ်အတဏသူရင်မလာကောင်းပါဘူးကဲတဏရဲ့မာနရဲ့ဒိဋ္ဌိတပေါင်းနဲ့လာတာတဏ္ဍရာချက်တရား၃ပါး၃ချောင်းကုန်လို့ဘဝတဏ္ဍရှိနေတာတဲ့ဒီတဲ့ခါမဆုံးနိုင်မင်းနဲ့လူပါနေဝက်ဖြစ်လို့ဖြစ်ကြိုက်ဖြစ်လို့ဖြစ်မျိုးစုံနဲ့အဆုံးဆန်းကျင်လည်ရတာဒီ၃ချောင်းဟုတ်ပါမလားမင်းဒီဘက်ကြားတယ်သူ၃ချောင်းတော့အဲ့တော့ဒီမှာပြင်ချင်လို့ရှိရင်တဲ့ကောင်းဆောင်ကဒိဋ္ဌိဖြစ်နေပါတယ်ကောင်းတာပါလေဒိဋ္ဌိ6တန်တပတ်မှာကောင်းတာကဘာဖြစ်မလဲတက္ကာယဒိဋ္ဌိပြန်ပြောပါဦးတက္ကာယဒိဋ္ဌိပါဗျာတက္ကာယအပေါင်းဒိဋ္ဌိတကယ်ရှိတဲ့ခန္ဓာ5ပါးသဘောပေါ်မှာအကောင်းတဲ့တတ္တဝါလို့မြဲမှားတာအမြဲမှားတာနော်ခန္ဓာ5ပါးကသရှိတတ္တဝါအကောင်းတဲ့မဟုတ်ဘူးအဲ့ဒါမသိတရားတို့သိရမှာဟုတ်ပါလား
ဒါခန္ဓာ၅ပါးဒီတစ္ဆာအပြင်ဒုက္ခတစ္ဆာလို့ခေါ်ပြတယ်။ဘာတစ္ဆာလဲ။တရားရှင်ဓမ္မစကြာစတရားဟောတဲ့တရားဥဓမ္မစကြာမှာပါပါတယ်။ဒုက္ခတစ္ဆာပိဋ္ဌာတိမြင်တော့မှယင်းကိစ္စပြီးတော့မှတစ္ဆာ၄ပါးမြင်လို့ဘုရားပြင်ဝန်ခံတာပါလို့ဘုရားမရှိ။ခန္ဓာ၅ပါးဒီဘုရင်မကြည့်ဘူးလား။ဒီလည်းမှတ်ကြနော်။ဒါတစ်ပိုက်မှတ်ခဲ့နော်။အာမင်။အဆရာတော်ဘုရားတရားမရှိပြန်တဲ့တရားတော့မရှိပါသေးတယ်။နိဗ္ဗာန်ကိုနိဗ္ဗာန်တဏ္ဏမရှိရဘူးသိရတဲ့ပုဂ္ဂိုလ်များသည်တဲ့ဘယ်တရားအထုရမလဲလို့မေးလဲမေးတယ်ဖြေလဲဖြေခဲ့တယ်ဘာတရားအထုမလဲဝိပဿနာတရားဘယ်တရားထုမှာနော်ဟုတ်ကဲ့ပဿနာတရားဆိုတာကပြဉ္ညာကျင့်ဖြစ်တဲ့အရှိကိုဉာဏ်နဲ့ရှုပါတာဘူးအဲ့တော့ရှုတဲ့အခါမှာမွေးရပါအတိနဲ့မရဘူးဘုရားဟောတဲ့တမတိဆိုတဲ့အမြင်မှန်တမတိတိအမြင်မှန်ရသင်ပြရမယ်လို့ဆုံးမပါတယ်။ဝေးရပါအတိနဲ့မရဘူးနော်။အမြင်မှန်ရအောင်ပါလေ။သင်ပြရမှာ။အဲ့ဒါမိခင်ရှင်ပါခေါင်းဆောင်တဲ့ဓမ္မတိတိဖြစ်အောင်သင်ပြရမှာနော်။အမြင်မှန်ရအောင်လည်းပဲတဲ့ဘုရားဆရာကြီးအမိရှိပြန်တယ်။ခန္ဓာမတိစ္ဆာသုံးပါးနားလည်အမြင်မှန်ဖြစ်ပြီ။ခန္ဓာမတိစ္ဆာသုံးပါးနားလည်အမြင်မှန်ဖြစ်ပါ။အဲ့ဒါဘာသာပြန်တဲ့အခါဆိုရင်ဘုရားခန္ဓာဖြစ်ကြောင်းခန္ဓာဖြစ်ရုပ်လို့ပြန်ထားတယ်။အဲ့မှာရက်ပြီးတော့ခန္ဓာ၅ပါးကြောင့်ဆက်တင်သွားတာပေါ့နော်။ပြန်ရတော့ပုံလေးခြံဆွဲကြည့်ပြီးတော့စဉ်းစားပဋိစ္စသုံးပါးလို့ပြောလိုက်လို့ရှိရင်ဒေါ်မြမမုဂုတ်တရားကြီးလို့ထင်ကြတယ်။ပြီးတော့အဝိုင်းကြီးလို့ပဲထင်နေတယ်။ဟုတ်လား။အဲ့လိုပြောရင်အဝိုင်းပေါ်မလာဘူးလား။ဟုတ်ကဲ့အဝိုင်းကြီးတော့လည်းပြောပါဦး။အဲ့တော့ပုံဘူးရဲ့ပဋိစ္စဆိုတာကဆွဲ၍နာဥပါဒကောင်းစားဖြစ်ခြင်းခန္ဓာဒီဘလို့အကြောင်းကြောင့်အကျိုးဖြစ်တယ်လေလို့ခန္ဓာဖြစ်ပေါ်လာဟုတ်နားလည်အောင်သင်ရမှာလို့ပြောတာခန္ဓာဖြစ်ပေါ်လာဟုတ်နားလည်အောင်သင်ရမှာဟုတ်ပေါ့လားအဲ့ဒါခန္ဓာစကားပါဏိမြန်တော့ခန္ဓာစကားဆိုလဲအာလောဘမစကားထင်မနေဘူးလားဒီကိုယ်လုံးကြီးလည်းထင်မနေဘူးလားအဲ့အဲ့ဒါပြဿနာပဲဘုန်းလည်းငငယ်တော့ကဒါကြီးပဲခန္ဓာကိုယ်ကြီးထင်တာလားဟုတ်ခန္ဓာထင်တာတော့ဓမ္မပြဒနာတက်လဲဆိုတော့ဓမ္မခန္ဓာမောင်းရှင်းတောင်းနေတော့ဆိုစကားကြခက်ကိုတိတာကိုလုံးကြီးလေစောက်တတ်မှာဒီကိုလုံးကြီးရှင်းတောင်းလို့တော့ရှိနိုင်ပါမလားပေါ့စောက်တတ်မှာရှိပါမလားအဖြစ်နဲ့တခုတော့မှားနေပြီလို့ပြောလို့လည်းမရတော့မသိရင်နဲ့မထားပါဘူးဒီဝိခံမှာဆရာဖြစ်တယ်ဒီဝိခံမှာဆရာဖြစ်တယ်ဆရာကြီးဒီဘာမေးရတာဟောဘုရားလေးတဲ့ကာသာတပိုက်တစုကိုလည်းပဲခန္ဓာခေါ်တာပေါင်းစုမှရင်ခန္ဓာခေါ်တာတဲ့ပါဠိစကားဗမာစကားမဟုတ်ဘူးလေအပေါင်းစုမှရင်ဗာလေခန္ဓာဓမ္မခန္ဓာပေါင်းရှင်းတော်လင်းတော်ဆိုတာကအာထာတပိုက်ကိုလည်းတခန္ဓာခေါ်တာအဲ့လိုအပိုင်ပေါင်းဖျားဟောခဲ့တာဒီရှင်းတော်လေးတော်ပြောအပြီနော်အဲ့တော့အမြင်ခန္ဓာစကားကအပေါင်းစုမှရင်ခေါ်တာလို့မှတ်ထားမယ်မင်္ဂလာတို့ရာဟုတယ်မလားမအာဒီဝနာသာဘာလနာအနိဒာနိသာဒေဝနာဥဒါသအေတံမင်္ဂလမုအတခန္ဓာခေါ်တာဟုတ်ပေါ့လားအဲ့ဒါပေါင်းစုမှရင်ပါလေခန္ဓာဒီတော့တဏ္ဍပိဟောတာကြည့်လိုက်တော့အာခန္ဓာမှာနှစ်ပိုင်းသွားတွေ့ရတယ်ပိဟောင်းတဲ့ခန္ဓာနဲ့ခွေးမောင်းတဲ့ခန္ဓာလို့သုံးပါးတွေ့ရတယ်ဒီကိုလုံးကြီးကခွေးဟောင်းတဲ့ခန္ဓာမျက်မြင်ထဲခန္ဓာမျက်မြင်ထဲခန္ဓာဘုရားဟောတဲ့ခန္ဓာ၅ပါးကဉာဏ်မြင့်သဘောခန္ဓာဖြစ်နေတယ်။အကောင်းတဲ့တ attva မရှိဘူး။အဲ့ဒါအခက်ဆုံးဖြစ်နေတာ။ဒီလိုလိုကြီးနဲ့ခန္ဓာ၅ပါးမကွဲတာလို့ပြရတယ်။ဒါပေမဲ့နောက်ပိုင်းကျတော့ဟောပေးခဲ့တယ်။ဥတ္တန်တိုင်းတို့ဥထုန်တိုင်းတို့ကတည်းကဟောခဲ့တယ်။ဥတ္တန်တိုင်းဆိုပုဂ္ဂိုလ်ကြီးကဘုန်းကြီးတိုင်းစတိထုံးတဲ့ပုဂ္ဂိုလ်ကြီးသူကကောင်းကြီးလေ။သူဩဝါဒဘာပါလဲဆိုတော့သူဩဝါဒမှာကဒီပြန်တဲ့ခမည်းတော်ကျွန်တော်သိစေချင်တာခန္ဓာ၅ပါးပဲတဲ့ခန္ဓာ၅ပါးကျုပ်တို့သိတဲ့ခန္ဓာမဟုတ်ဘူးတဲ့အဲ့ဒါဒီကျွန်တော်ကျင်တတ်ပါပြီလို့အဖွဲ့အော်လာပြီးခဲ့တဲ့တရားကြီးပဲနော်အဲ့ခန္ဓာ၅ပါးကိုပိုင်းခြားသိနေပါပေါ်နေပြီမပေါ့မလားတတိထမဲ့ချက်ပဲနော်အဲ့တော့ဒီကိုလုံးကြီးကလည်းခန္ဓာခေါ်တာဘာကြောင့်ခေါ်လဲဆိုတော့တဲ့30နှစ်သောကတ္တာတာပေါင်းစုလို့ခန္ဓာခေါ်တာမသိရင်လည်းမပါဘူးလားအေးပြားတွေရောအယူတွေရောကြီးကြီးငယ်ငယ်အကုန်မပါဘူးလားပါနေတာလေဒ
ထသွားရင်မကွဲပေါင်းတော့ကြောင့်ဒါကြီးလည်းဘယ်လိုခေါ်လဲခန္ဓာကြီးပဲအဲဆရာဘုရားအဲ့ဒါဥဒ္ဒန်းနဲ့အတူတူခေါ်တဲ့ခါကျတော့အမေဖြစ်ဝိရခန္ဓာခေါ်တာပေါ့ဗျာအမေဖြစ်မှုနဲ့ဒီဘက်ကခန္ဓာ၅ပါးကအာယုန်နဲ့တွားရမွေးတဲ့ခန္ဓာအာယုန်နဲ့အဲ့ခန္ဓာ၅ပါးကိုဘုရားရှင်ကတိုင်းကြဟောပေးခဲ့တာအဲ့မှာတတ်တော်မရှိဘူးလေအဲ့ဒါမြင်လို့ရှိရင်နိဗ္ဗာန်ပေါ်ပြီလေအဲ့ဒါရှုကံတရားရှုရမှာကအာယုန်နဲ့တွားမွေးတဲ့ခန္ဓာ၅ပါးကိုရှုတတ်ဖို့နေရာမှာဒီကိုလုံးရင်းမဟုတ်ဖြစ်နေဒီလိုရပြီလားနည်းနည်းစကားဆမ်းမနေဘူးလားဆမ်းတော့ဆမ်းမယ်เนาะဒါပေမဲ့နောက်ပိုင်းဟောတာဟောပခဲ့တာပါဟိုလေ့လာတဲ့ခါသီးသန်းပါတယ်ကျွန်တော်ယူကြီးရခေပဲဟောတာနဲ့အဲခန္ဓာကြောက်နေဟောတာမတူဘူးညာအမှန်ရင်းတဲ့ခါမှာထဲထဲဝင်ဟောသွားတာတွေ့ရတယ်နောက်ပိုင်းဟောတာပုံပြီးလေးနဲ့တယ်เนาะဒီကိုလုံးရင်းအမေနဲ့အပြေမွေးတဲ့ခန္ဓာခန္ဓာ၅ပါးကအာယုန်နဲ့အာမွေးတဲ့ခန္ဓာလို့တေချာဟောပြခဲ့တယ်။ဥဒ္ဒနိုင်တို့အဲ့မှာနားလေကုန်ကြလား။အဲခန္ဓာ၅ပါးဒီအာယုန်နဲ့ဘာကမွေးတဲ့ခန္ဓာပြန်ပြောပါအောင်။အာယုန်နဲ့ဓမ္မကမွေးတဲ့ခန္ဓာ။အဲခန္ဓာ၅ပါးကိုပိုင်းခြားသိဖို့ဆိုတာကကိုညာနဲ့ရမလားဆိုတော့မရဘူးလို့သာတတ်ပြီးတော့မရနိုင်တော့ဘူး။ဘုရားအလုံးလို့ပိုင်းရမယ်။ပြန်မခဲ့နော်။ခန္ဓာ၅ပါးကကိုယ်ဉာဏ်နဲ့သိကြအကြောင်းမရှိဘူးလို့ပြောတာ။ကိုယ်ဉာဏ်ကမသိခင်တော့ဥယုံနဲ့ခန္ဓာ၅ပါးကတမာတိကောင်းလို့ရှိရင်အကုန်ဖောက်မြင်ပါပါလို့မထင်ကြဘူးလား။ထင်ခဲ့နိဗ္ဗာန်လည်းပေါ်လာမှမထင်ဘူးလား။သူထင်ပြီးအထုတ်ဘူးလေ။ဘုရားမှားဘူးတော့ပေါ့နော်။နောက်တော့မဟုတ်ဘူးသတိနေကြသွားတယ်။ခန္ဓာ၅ပါးကဒုက္ခသစ္စာဖြစ်နေတယ်။ဘာသစ္စာလဲ။ဒုက္ခသစ္စာ။ဘုရားရှင်ကလည်းဆရာမကြီးပဲပိုင်းခြားသိတာပါလို့အဖြေထွက်အကဲမကဲနော်ခန္ဓာ၅ပါးကိုကြားနေတော့ရှင်းလင်းနားလည်မလားတစ်ခေါက်ပြန်ပြန်မယ်နော်အနာမရှိရသောကိုတည်ကြည်ရင်ပြန်တရားအထုအမှန်လဲဝဒနာတရားလည်းပဲအထုတော့မယ်ဆိုရင်မွေးရပါညာနဲ့မရဘူးတဲ့အမြင်မှန်ရမှဖြစ်မယ်ဘာလဲအမြင်မှန်ရမှဖြစ်ပါဘာတိတိမကင်ကောင်းဆုံးနော်မြင်မှန်ရအောင်လည်းဘာလို့နားလည်ရမလဲခန္ဓာပြိစ္ဆာတော့ပါနားလည်ရအဝိုင်းကြီးကိုလွှတ်ရတာပြတာမဟုတ်ဘူးနော်။အဝိုင်းကြီးကလူလည်းလွှတ်ရပါတယ်၊ကလေးလည်းရတယ်နော်။သူကတော့ခန္ဓာဖြစ်ကြောင်းခန္ဓာဖြစ်ခြင်းပရိစ္ဆာဆိုတာကအကြောင်းကိုဆွဲ၍တာဥပါဒအကျိုးကောင်းတာဖြစ်ခြင်းခန္ဓာဒီဘလို့အကြောင်းကြောင့်ဖြစ်ပေါ်တယ်လေလို့ခန္ဓာ၅ပါးဖြစ်ပေါ်လာဖို့သင်ပေးရမှာ။ဒီကိုလုံးကြီးမဟုတ်ဘူးနော်။ဒီကိုလုံးကြီးကလူတိုင်းသိပါတယ်နော်။အဲ့တော့ဉာဏ်မြင့်တဲ့ခန္ဓာကြီးနဲ့ဉာဏ်မြင့်သဘောခန္ဓာဒီကိုလုံးကြီးဒီမြင့်မြင့်တဲ့ခန္ဓာ32မျိုးသောကထာတာပေါင်းလို့ခန္ဓာခေါ်တာဒီဘက်ကညီမင်းသဘောခန္ဓာ5ပါးအစုပေါင်းတာဘာပေါင်းတာလဲ5ပါးအစုနော်အဲဘုရားညနေပိုင်းထားခဲ့တဲ့ခန္ဓာ5ပါးမနက်ခက်ခဲတဲ့တရားအဲ့ဒါသိရင်နိဗ္ဗာန်ပေါ်ပါပြီအဲဒီတော့ရမှာဘုရားမသိတဲ့အောင်သင်ပေးရမှာအဲ့တော့ဒီနေ့ခါဘုရားကတခုတော့တောက်ဆုံးခြင်းနဲ့မငိမ့်ဖို့ပဲလို့လားငိမ့်လို့ရှိရင်မရတော့အာမေဝါဣသိစေတေနော်တရားအထွတ်ခိုင်းတာမဟုတ်သေးဘူးလေအတိမောင်သင်တန်းပေးပြီးတော့အလုံးလုံးနိုင်နေတဲ့လုံးလို့ရမှာဟုတ်လားဧဝံဧယံမေဝါအောင်လဲစားရမယ်နော်ဟောပါအခုတော့နည်းနည်းချွန်ခိုင်းသေးတယ်ဒီစီဒီမှာရမှာနော်ဒါမျိုးအဲ့ဒါစစ်တရားနော်ဒီခန္ဓာ၅ပါးအကြောင်းတခါလေ့လာလိုက်တော့အာရုံတွားတဲ့ချိန်မှာတဲ့အာရုံတည်တဲ့သဘောလေးကိုပြောတာလို့ပုံလေးထုတ်လို့ရတယ်ဘုံလေးရနော်ဘုံနာရိုက်လိုက်တော့တကူးင်းကူးင်းမဲ့ဘုံနာရိုက်ယူခံနားရတယ်မြန်မာဘုံလေးချက်မယ်နော်အဲအာယုန်နဲ့တော့တိုက်တဲ့ချိန်မှာတဲ့နှလုံးသွင်းမှာပြီးတဲ့စိတ်ကဝင်ကပြတ်ပြီးတော့ဒီမှာလာပေါင်းရတာလို့သိရတယ်အဲတော့စိတ်ကစိတ်ကသိကရုပ်ကပေါင်းလောင်တာကိုပြောတာမနက်ခက်တဲ့တရားဖြစ်နေတယ်စိတ်စိတ်သိနဲ့ရုပ်ပေါင်းလောင်လို့သိတဲ့သဘောလေးကိုပြောတာအာရုံတွားတိုက်တဲ့အချိန်မှာနော်စိတ်ခဲစိတ်ခဲပေါင်းလုံးလို့ပြီးတဲ့သဘောလေးဒီပုံလေးမှတ်ထားနော်အလုံးကြောင်းလေအာရုံတွားရတာရုပ်လို့ခေါ်တယ်ဒီဘက်ခေါ်လေဝေဒနာတင်ညာသင်္ခါရလောလွတ်ရပြီဒါရုပ်ဝေဒနာတင်ညာသင်္ခါရလွတ်မရဘူးလားရ
ကျွန်တော်ဘုန်းတော်ဒီတရားလောကမှာခုနောက်ပိုင်းလေးကလေးတွေလာလာမေးလို့ပါဝေဒနာနဲ့ပတ်သက်တဲ့စကားလုံးကုသနာရှာတဲ့အခါမှာနာရကျင်နာဝေဒနာလို့ပဲယူကြတယ်ဟုတ်ကဲ့လားအဲဘုရားရှင်ကကိုးစားယူတာအဲ့ဒါမဟုတ်ဘူးစေတသိက်ရဲ့အမည်ဖြစ်နေတယ်စေတသိက်52ပါးဘုရားရှင်နဲ့ပုံလိုက်တော့ဝေဒနာတိအညာတိသင်္ခါရ၅ညမှာကျမ်းနေမှာရှိတာပြီးတော့မှကျမ်းနဲ့မှာရှိတာနော်အဲ့ဒါဝေဒနာတိအညာတိသင်္ခါရ90လို့ဇာမန်ရှိတယ်။အစရတိ92ပါးရဲ့အမည်ဖြစ်တော့ဝေနာတိစရတိကအမည်။နာရာကိုစားပြုတာမဟုတ်ဘူးတဲ့။ဟုတ်ပါလား။ဒါနာရဝေနာထင်ပြီးတော့တိုက်တဲ့ပုဂ္ဂိုလ်များများကြတယ်။ဘာလို့ဆုံးမလဲ။ဝေနာဆုံးနေဘာလို့ဆုံးမလဲတိုက်တာများကြတယ်နိ။အဲ့တော့ဘုရားဟောတော်မူတဲ့စကားလုံးကစရတိကိုကိုစားပြုထားတာ။ဘယ်အာယုန်တိတိသူပါအတန်ကြာလဲသူပါတယ်အနတ်အနန္တလဲသူပါတယ်မြင်လဲတွေးစားဖို့လဲသူပါတယ်အဲ့တော့နာရမထင်တာတော့ဟာဘယ်ရောက်နေကြိုက်ပါမလားလဲနေလိစ္ဆာမရင်ဘယ်ရောက်မလဲဟုတ်ပါတယ်လေပြရမယ်နော်အဲ့တော့ခန္ဓာ၅ပါးလဲတခါစိတ်စဉ်သေးကလဲပဲတဲ့ဒိဋ္ဌိစာဖိယသုံးပါဘူးပါတယ်ဒီဘိဓမာမှာသိညောကျမ်းကိုအကျဉ်းအားဖြင့်စိတ်နဲ့စိတ်သေးကတူလေးမျိုးရှိတယ်တဲ့ဗါတယ်လေသူတော်မိယာသူတော်အာယုသူတော်ဖြစ်ခြင်းသူတော်ချုပ်ခြင်းတပေါင်းနဲ့ဖြစ်တပေါင်းနဲ့ချုပ်နော်တကူပါဦးသူတော်မိယာသူတော်အာယုသူတော်ဖြစ်ခြင်းတပေါင်းနဲ့ဖြစ်တပေါင်းနဲ့ချုပ်ပဲလို့မရဘူးဘုရားပိုင်းခြားပြတာဟုတ်ကဲ့နော်အဲ့ဒါဘုန်းတော်တွေကဝိညာတတ္တဉာဏ်တတ္တသင်္ခါရဥပ္ပတ္တဝိညာဉ်တ္တလို့ထင်မနေဘူးလားအုပ်စုကြီးဒေစုကွဲတဲ့ထင်နေတာနော်ခန္ဓာဆိုမှတော့တပေါင်းနဲ့ပဲယူရမှာလေဘုရားငယ်မှားခဲ့တာပြောတာနော်ခိုင်လို့ရှိရင်ဦးနာရဝေဒနာလိုက်မှတ်တာတင်ညာသင်္ခါရတူရှားပြုနေတာသိက္ခာဝိညာဉ်လို့သူပုံထားလိုက်တာပေါ့ငါးလေးပုံပုံလိုက်ရုပ်ကဖောက်ပြန်တဲ့တဖို့ပြီးတော့ငါးပုံထင်ပြီးတရားထိုင်ခဲ့ဖူးတယ်ပေါ့မှန်လားဆိုတော့မှန်နေတယ်ဘာပေါ့လားအနာတပေါင်းနဲ့ဖြစ်ပေါင်းနဲ့ချုပ်အဲ့ကဲဆုံးနေရာလေးပဲဟောပေါ့လားဒါတိတိအောင်တရားမှန်နော်အဲ့တော့ဒီခါဒီခန္ဓာ၅ပါးသဘောတရားလည်းပဲတဲ့မှတ်ပါဦးမိလင်းတဲ့ပညာမှာပါပါတယ်ဘုရားရှင်ကိုယ်တိုင်တောင်းမှခဲရင်သာပြုမရတာပေါ်ထုတ်ခဲ့ရတာဘုရားညာနေတဲ့ဓမ္မကခဲဆုံးအရာလို့သိရတယ်အခက်မခက်နော်ဆိုအာယုံဓာယဆိုတာကဓာယ6ပါးရှိတယ်လေမျက်စိနားနှာခေါင်းရှားကိုယ်စိတ်အာယုံကအစင်အတန်အနံရတာပိဋိစေယကြံပြီးတယ်တိုက်တဲ့အချိန်လေးမှာပေါ့တိုက်တဲ့အချိန်လေးမှာနော်အိပ်ပျော်နေပဲသိမှာအိပ်ပျော်နေသိပါမလားလိုတဲ့အခါအတီလေးဖြစ်လိုက်တာပန်းတာလောင်သွားတာအဲ့အခိုက်ကလေးမှာဒါရင်ပေါင်းဆက်တော့ဘုရားရှင်ကပိုင်းခြားပြတာမှပြန်နားမှာဘုရားအတန်တန်ပြောကြည့်မယ်နော်နွားလို့မေနွားမကြားလိုက်ဘူးလားအတန်လဲတိလိုက်တယ်ပြီးတော့သိမြန်တယ်ကာလမကြမနောဟုတ်တာပုံလို့နောက်ပုံလေးတော့ရေးပေါ်လိုက်တယ်မစင့်ဖြစ်တယ်အဲ့အခိုက်မှာဒါကုန်ပါသွားပြီအဲ့ဘုရားအလို့နောက်ပေါ့လားသဘောသဘောထက်ခွဲထားတာဒီတဲ့သဘောနိုင်သဘောထက်ခွဲတဲ့အလို့အခက်ဆုံးအဲ့တော့မိလင်တဲ့ပညာမှာအမိပြေပါတယ်နော်ဒါလေးရှားပေးမယ်နော်
နော်ဘုရားလက်နောက်ပိုင်းမှာအိန္ဒိယမှာမိနေမြင်းစွာပေါ်ခဲ့ဘူးဆိုတာကြားဘူးတယ်နော်ဆိုဟုတ်တယ်အဲသူကပိဋကတ်ကိုဝင်နောက်ပြီးတော့အမျိုးကုန်နေမင်းမဖြစ်နိုင်ကြဘူးလေအဲသူကဒီအာရီဖြစ်ပဲဖြစ်တဲ့ရှင်နာဂရိဏယန္တာပေါ်လာမှတတ်တန်းဝင်တဲ့ပုဂ္ဂိုလ်ကြီးပဲငရေကြိုက်လွန်းလို့မင်းလက်ပညာနဲ့ပတ်သက်တဲ့သောက်ကိုအရင်ဖတ်ခဲ့ရတာအဲ့ဒါပါပါလေပြန်ပမာလို့ပြောဘုံဘုံပြောပြမယ်နော်ပမာလို့ပြောပြမယ်နော်သာရမြတ်အမေးနဲ့မေကုံတွေကိုပြောစီသိနေကြတာနော伊拉親父啊的滅善父親人တော်ကြီး ਨੇ ပြုခဲ့တဲ့ခဲနဲ့အရာရှိအပ်ပါသလားလို့မေးပါတယ်။ဖုရားညာနဲ့တော့အကဲခဲဆုံးဆိုရှိသလားလို့မေးခဲ့တာပါ။အဲ့တော့ရှိတယ်မင်းကြီးလို့ဖြေတယ်။ဒါမှလည်းဖုရားဆိုတော့တကုတီတော့အာယုန်နိုင်တဲ့ပြီးတဲ့နေရာမှာအောင်တကုတီတဲ့နေရာမှာစိတ်ထင်တဲ့ဒီကိုတဲ့ဖုရားနာမည်ပေးတာတဲ့ခဲဆုံးတဲ့ဒါဖတ်တာဒါဝေဒနာသာတင်ညာသာတင်ခရဝဉ္ဇင်းလို့အိုင်းချပြီးတော့ဘုရားရှင်ရဲ့နာမည်ပေးပြီးတော့ဟောရတာဘုရားအတွက်အကဲဆုံးလို့ပြပါတယ်ဒီကနော်အဲ့တော့ဥမာတောင်းပါတယ်ဘယ်လောက်ခဲ့လို့လဲဘုရားလို့မေးပါတယ်ဘယ်လောက်ခဲ့တယ်လဲဘုရားဆိုတော့ဥမာပြမယ်မင်းကြီးတဲ့ဒီအိန္ဒိယပြည်မှာကသင်္ချာတဲ့မြေကြီး9ခုရှိတယ်တဲ့ခေငါယမုန်နာနော်စီရဝရီမေဟီတဲ့ဘုရားမြင်ငါးခုရှိတယ်တဲ့မြည်ရတာတောက်လို့ရတယ်မြည်ရတာနော်အလုံးသမုဒ္ဒရာပြန်ဆုံရတာသွားဆုံရတာဟိုကြပြန်လဲသမုဒ္ဒရာကျတော့အရသာပြောင်းမသွားဘူးလားချူရာလန်းငန်တာလားငန်တာနော်အဲ့တော့လူယောက်ကိုယ်နဲ့လေးလေးနဲ့တန်းစားသွားခိုင်းလိုက်တက်ခုံနဲ့ပင်လေယူယူတဲ့ရှာနဲ့တို့မြင်ငါးမြွာကြီးနဲ့ပြန်ခွဲပြီးပါတဲ့ဘယ်ပါမလားဘယံကောင်းကောင်းဖြစ်နေဘုရားခက်မခက်ခဲပါလိမ့်လို့ပေါ့အဲ့ဒါမှလွယ်လွယ်လေးအောင်မယ်တဲ့အာရုံတတဲ့ချိန်မှာတည်တဲ့သဘောလေးထဲမှာဒီစိတ်ဆင်သိတွေကိုဘုရားရှင်ကခွဲခြားတာတင့်တွေကလည်းစိတ်တစ်ချက်မှာပါတာလေစိတ်တစ်ချက်မှာပါတဲ့ဒီသိတွေဖြစ်နေတော့သိကဲ့အခြေအမလောက်မြန်လဲဆိုရင်တဲ့မြတ်တော်တစ်ခတ်အတွင်းမှာကလေးတစ်သိရှိတယ်ပြောပြပါအောင်ကကလာလေမြတ်တော်တစ်ခါအတွင်းမှာဂရေတသိန်းရှိတယ်။အဲ့ဒါတခြင်းကိုဘုရားပိုင်းချပင်ကလာမြတ်တော်တစ်ခါအတွင်းမှာဂရေတသိန်းတသိန်းပေါ်ရှိတယ်နော်။လူတသိန်းပေါ်ဂရေတသိန်းပေါ်လာ။အဲ့ကလာမှာတခြင်းသောစိတ်ကိုဘုရားပိုင်းချပြလာ။ဘာပါလဲ။အဲ့တော့မြတ်တော်တစ်ခါတစ်စက္ကန့်တူလားလို့ဆိုဘတူ။ဒီစိတ်နဲ့ပတ်သက်လို့မာသီဆရာတော်ဘုရားတစ်ခါမိဂံမှာရှင်းသွားတယ်အင်္ဂါရောက်တော့ဘုန်းလို့ဆရာတော်ဖခင်ကြီးဟောတဲ့တမိုင်းလေးပြန်နေတာကြည့်တော့ပါပါလေ။အင်္ဂါနိုင်ငံကဒကာများဆရာတော်ဖခင်တဲ့။စိတ်ကြောင့်ဆန္ဒပတ္တမရှင်းလို့ပါတဲ့။ရှင်းပြပါဖခင်ဆိုတော့။တိစိမီလုံးနဲ့လည်းမျိုးထုတ်ပြပါတယ်။ဒီတိစိမီလုံးနဲ့မှာတဲ့အစက်ကမှာတိစိတဲ့ပဏ္ဏချင်းပြတ်တယ်လေ။တိုင်းမီးတယ်။အမေကညံမနန်ကြီးတာ။စတ္ထတင်ကတင်ဝဲကြီးမှာဆရာတော်အကြီးကြီးကစာနဲ့လုံးနဲ့တွဲမြင်နေနေရမှာတဲ့မဟာစီတဲ့တာရာဝေးလို့လူရဲ့ပုဂ္ဂိုလ်တော်ရောက်မလွယ်ဘူးလို့ချီးကျူးထားရတာ။ဒါကပေါ့အောင်ဖတ်နေတာ။ပြည့်စင်ပညာဘွဲ့မရပဲနဲ့ပြည့်စင်တဲ့အကြောင်းကိုသိနေတာအဝါစီရ။အစက်ကမှပဏ္ဏချင်းပြည့်တယ်လင်းဆိုတော့တိုင်းကြီးတော့အချိန်90ရှိတယ်။ဘယ်လောက်ရှိတာလဲ။တော့အတိအစားထိုးလိုက်လောင်သွားလိုက်အစားထိုးတောင်းလိုက်နဲ့အစားထိုးလောင်တာအချိန်90ရှိတယ်။အဲ့တည်းမှန်တဲ့ဒီမှာကျတော့မြတ်တော်တစ်ခါမှာကလေးသသိန်းဘုရားညာအမနာမြန်တာမူလို့အဲ့ဒါတကယ်ကိုဘုရားကထပ်ပန်ရတာတွေ့ပါမလားဒါကဥပဒေကိုသာဘာမှရှိပါတယ်ဥပဒနာဆရာကြီးအဲသူရဲ့မှတ်တမ်းမှကြည့်လိုက်တော့မြတ်တော်တစ်ခါဒီတစ္ဆက်ကံ48ဘုံတဘုံပဲရှိတယ်လို့တွေ့ရတယ်တစ္ဆက်ကံကြီးထိတဲ့ချိန်ကြီးကအဲ့လောက်သေးငယ်လားအဲ့ကာလနေမှာကလေးသသိန်းဆိုတဲ့အတိုင်းတာဘုရားပဲရှင်နေတာ
လူမြန်မာနဲ့မှမယဉ်နိုင်ဘူးလေဟုတ်ပါလားအဲ့ဒါတခြင်းကိုထပ်ပိုင်းပြပေးတာသိရင်စိတ်တစ်စိတ်နဲ့သိနှစ်စိတ်နဲ့သိလို့မရဘူးလေဟုတ်ပါလားတစ်ခါပေါ်တစ်စိတ်ပြန်ပေါ်ကောင်းတာမြန်လို့ဆက်တယ်သင်ရတာအဲ့တော့ခရအလိုဖြစ်ဟုတ်ပါမလားအဲ့ဘုန်းကမသိပဲနဲ့အဲ့ဒါဘုန်းကမသိတော့အတရားထိုင်တိုင်းဘုရားတိမယ်ဒီမိထိုင်တော့တာအဝေးကြီးမရနိုင်ဘူးလေဟုတ်ပါလားအဲ့ဒါကိုဝိက္ကစာပေနဲ့အညီဘုရားတရားကိုနားလည်ပြီးတော့နားလည်ဆရာတော်ကြီးတွေလက်ဆင့်ခံပြီးတော့ပြန်နားထောင်သင်တာနားထောင်ရတာဟုတ်ပါတယ်နားလည်မယ်နော်ဘုရားဘုန်းကြီးကဒါဘာလို့ပြောနေလဲဆိုတော့မင်းကောဆရာဘုရားကြီးအမင်းရှိလို့ပြောနေတယ်မင်းကောဆရာဘုရားကြောင့်ကြားဘူးတယ်မလားဒီကအအောင်ဆောင်နော်ဘုရားဘုန်းကြီးကြောင့်ဘုန်းတို့ခြေရောက်လေးလာတော့ခြေရောက်လေးလဲတဲ့ခါမှာမိကံဘုန်းဘက်မှာအဆောင်ကြီးပါတွေ့ရတယ်ရပြည်ရမိက္ကစာပင်နဲ့ပတ်သက်လို့အမှန်တရားကျမ်းတာနောက်တစ်ခါတို့ရာပိန်းတော်ရာမှာတခါသွားတွေ့ရပြန်တယ်ပိန်းတော်ဆရာတော်ကရပြည်ကြီးတဲ့မိကအောင်ဆောင်ဆရာတော်ကိုပူဇော်ပွဲကိုပြင်တာပေါ့အမင်းတော်ဆရာဘုရားမရှိရှာတော့ဘူးအဲ့ဒါကောင်းတဲ့ငါရောဆရာဘုရားပါလာတာဘူးအဲ့ဒါရှောက်မိတယ်ဘုရားတဲ့မင်းတော်ဆရာဘုရားမရှိတဲ့နောက်ရှင်ဘုရားတို့အားကိုးရမှာပါလို့ရှောက်မိတယ်ဘုရားရှောက်လေမင်းကအရှိတယ်နော်အရှင်ဘုရားတို့အားကိုးရမှာပါဘုရားရှောက်တော့ရောဆရာဘုရားအမလေးဗျာတဲ့မရှင်လိုက်ပန်တဲ့လို့ပြောတယ်တဲ့သူတို့မလားဗျာမတူလူပါဗျာလို့ပြောတယ်တဲ့ရွတ်တော့ရွတ်ရွတ်သွားနေတာပါဆရာဘုရားရွတ်နေတဲ့ပိဋကတော်ထဲမှာရှင်းဆရာတော်ကြီးထားခဲ့တဲ့အထားသူမှာတဲ့ခုနှစ်ချက်ကိုတော့ပြင်သွားပါသေးတယ်လောက်တော့ပါတယ်တဲ့နိုင်ကြွနေတာနော်ဆရာဘုရားရှင်းပြသွားတာတည့်ရသဝိနတ်တစ်ခုလည်းမရကောင်းဘူးလို့မှတ်ရတော့တပေါင်းနဲ့ဖြစ်တာခန္ဓာပင်စမကလို့ခေါ်တယ်။မဟာဗုဒ္ဓေမှာပါပါတယ်။တရားမျိုးဟောတဲ့တက္ကပြန်တုတ်တာဖွင့်ပါရေးထားတာနော်။အောင်သွားတဲ့အချိန်မှာဒီအောင်တည့်ရတဲ့ကဖတ်တာတစ်ခုလည်းမရဘူးလို့။ရှင်မောင်ရှင်မဖြစ်တဲ့ဝေဒနာလည်းပါတယ်။အာယုရတာခံစားတဲ့ဝေဒနာပါရတယ်။အတားတဲ့တင်ညာပါရတယ်။အာယုနဲ့ဒီရှင်မက်တွေထိတွေ့အောင်စေ့ဆော်ပေးတာသင်္ခါရဖြစ်တယ်။ပြန်လာပြီလားသင်္ခါရပိုင်းဖြတ်တည်တာဝင်ရင်တပေါင်းနဲ့ဖြစ်တပေါင်းနဲ့ချုပ်တာအချိန်ရှင်းပြတယ်လို့ဘုရားဒီပုံထုံရဲ့ဟုတ်လားဒါဒီပုံလေးထုတ်တာလည်းပဲလက်စစ်နဲ့တူချောင်းကတစ်ချက်ပေါ်လိုက်ချုပ်ပါလိုက်အစားထိုးလိုက်ချုပ်လိုက်တဲ့အချိန်ကပြတ်တော်တက္ကမကလေးတသိဒါတခြင်းဘုရားရေးတဲ့ပုံခဲရဲ့ဟုတ်ပါမလားဒါမလို့ခန္ဓာ၅ပါးပိုင်းခြားတယ်လို့ဆိုတာဘုန်းတော်ညာနဲ့ပြောပါမလားလက်ခံမလားအဲ့ခံနေမှုအရေးကြီးတာလေ။ငါအားထုတ်သိမှပဲသွားမလို့နဲ့တော့မရဘူး။ဟုတ်ပါရဲ့လား။အဲဒီခုပြောပြီးခဏနားပြီနော်။ဓမ္မစကြာတရားကိုပြန်ကြည့်လိုက်။အဲ့မှာကတရားစာဟောတော့ဘိသက်ကလူတွေက9ယောက်ပဲရှိတယ်။ယောက်တယောက်တည်းလေ။ပင်စာဝိကိ9ခုလေမှတ်မိရမလား။အဲ့တော့တရားဆုံးသတဲ့အခါမှာအားလုံးရဲ့ရှိရနေခုနှစ်ယောက်မတည်တပါပဲပေါ့။အဲ့နဲ့မြန်မာနဲ့မှာပေါ်လာတာ။နေမြန်မာနဲ့နောက်မှာတော့ပေါက်ကြတာနော်။နောက်အလုံးပေါက်ပြီးတဲ့အခါမှာကြွေးကြော်တဲ့အတန်တစ်ခုသိမထားမိတာ။အေတံဘဂဝတာအရဏတိယဣတိပတနေဝိကရာယိ။အနုတ္တရဓမ္မစကံဗောဓိတံအပရိဝတိယ။သမဏေနဝါယမဏေနဝါဒေဝေနဝါမာရေနဝါပြမှုနာဝါကိနာစီဝါလောကတမေတိ။ဒီလိုတော့ဆိုတော့လို့ဆိုတာပဲဒီမသိခင်ဘူးနော်။နောက်ကြီးတော့မှနဲ့ပြန်တော့လက်ကြည့်တော့လောကကြီးတစ်ခုလုံးမှာတဲ့အစုံတရားတော်တမဏပြမဏနတ်မဏပြမဏမဟောနဲ့မတိနေတဲ့တရားဘုရားရှင်ဟောနေပြီမိဂံတမဟောပြီသိကြရပါတတ်စာရှာကြည့်တော့တမဏဆိုဘယ်လိုပုဂ္ဂိုလ်တွေလဲလို့ကြည့်လိုက်တော့ရှေ့ကဘာ40နောက်ကဘာ40မြင်နေတယ်တမဏကြီးတွေကပြောကောင်းကြီးတွေဖြစ်နေတယ်ဒီကိုယ်နဲ့ဆက်နေခြင်းနဲ့လက်ပြီးရောက်နေတဲ့ပုဂ္ဂိုလ်ကြီးတွေဖြစ်နေကဘာ80တောင်မြင်တာတိုင်မလို့စိတ်အခြေမကြီးနိုင်ဘူးခန္ဓာကဘာကြွားကြမသိရဘူးအဲ့ဒါဘုရားမာနာကြပါဩငါတို့တမာရီကတကဘာတောင်မှမမြင်တာတမာရီတကဘာတောင်မမြင်တဲ့တမာရီဘယ်ရမှာလဲအမှန်နဲ့အခါဂမနာကြီးတွေဆိုရင်လည်းပဲအပ္ပဒရာပြမာကြီးလို့ပီတိနဲ့နေကြတာအစားမစားပဲနဲ့ရပေါင်း50တရားနေနေနေအိန္ဒိယမှာကုသရှိသေးတယ်ရောင်းကောင်းကြီးတွေတော့ကိုယ်လက်တာတယ်ဒီလာလဲလုံရတယ်အဲမလို့
ကမ္ဘာမြောက်ကဖောက်မြင်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ဒိဋ္ဌံအောင်လို့ရပေါင်း50ဖြုတ်တရားအစမစဒိဋ္ဌံထွက်တဲ့အခါကျရင်အိန္ဒိယမှာပုံနဲ့ဖတ်တွေ့ရတယ်ဒီပေါင်း၄-၅000လာပူဇော်ကြတာတကယ်တော်တဲ့ပုဂ္ဂိုလ်ကြီးပဲဆရာဝန်တွေစစ်စစ်တမ်းနားမလည်ဘူးဘလို့အစမစဘလို့အသက်ရှင်နေတယ်တွေးလို့ကိုမရဘူးပီတိနဲ့နေကြတာအဘဒ္ဒပြန်မလို့နေကြတာတကယ်တော်ပါတယ်သို့တော့စိတ်အကြည်မရင်နိုင်ဘူးခန္ဓာငါးပါးပိုင်းခြားမတိနိုင်ဘူးဒါတမာလီအလောင်းကောင်းလို့လားတောင်းပါဦးသင်္ခါနော်သင်္ခါနမနတိဒိဗ္ဗစုရှိတဲ့သူတို့သိတယ်မရင်နိုင်ဘူးနောက်အင်းနာစီပြမှုနာပါကြတော့ပြမာကြီးတဲ့ကမ္ဘာတစ်ထောင်တော်မြင်နိုင်တယ်ဘာလို့မြင်တာလဲကမ္ဘာတစ်ထောင်အာကောင်းတာနော်ဒါပေမဲ့သိရင်တော့မရင်နိုင်ဘူးသမဏတင်းငယ်တဲ့ကာလမှာဒီတသိန်းဆိုတဲ့အဖြစ်မရင်နိုင်ပါလေဒါဘုရားညာအရာလို့မှတ်ကြမယ်နောက်အဲ့မှတကစိတ်စဉ်သိပြီးနာမည်ပေးတဲ့လူကဘုရားတောင်မှာအခင်းဆုံးလုပ်ခဲ့ရတာခက်ခက်ခဲလုပ်ခဲ့ရတာဟုတ်ပါလားအဲ့တော့ခန္ဓာ၅ပါးကိုတည်ယူတဲ့အခါမှာပေါ်တဏမတည်ယူရဘူးเนาะလေးလေးစားစားထားရမှာဘုရားတရားမှာအဓိကအချက်ဖြစ်နေတယ်ဒုက္ခသစ္စာဖြစ်နေတယ်ဒါပိုင်းခြားတည်အားလုံးအနိဗ္ဗာန်ပေါ်ပြီဟုတ်ပါလားအဲ့တော့ဘုရားလိုတော့အကုန်သိကြမလို့ကိုညာကခန္ဓာ၅ပါးကိုယုံကြည်မှုရှိရတော့ဒီလိုပါလားယုံကြည်မှုနဲ့သွားเนาะအញ្ញံနဲ့မှဘလို့ရှင်းရမလဲဆိုရင်တော့တက်ရှိတတ်တပါရှာလို့တော့မရအောင်သဘောပေါ်ရရပြီ။ဟုတ်ပါလား။တဏ္ဍာမီအဲ့လိုဆိုတော့တော့ဘုရားကလိလာကြီးတော့လူတိုင်းမဟုတ်ဘူး။လဲလိုက်ပြီးတော့မဟုတ်ဘူး။ပုဂ္ဂိုလ်တယောက်ကြီးလိုက်တဲ့အတွင်းစားတယ်မှာကုသိုလ်တက်ဘလောက်ရှိသလဲလို့ဘုရားကြည့်သေးတာ။ကုသိုလ်တက်အာကောင်းမှညာရှိတာ။လဲနာဘူး။ဤသွေးမီမှဘုရားဟောတာ။ဟုတ်ပါလား။အဖေရစင်းနဲ့အော်ဘုရားရှင်ရဲ့ဉာဏ်တော်ကြီးကမနန်ကြီးယူတာကောင်းတာပုဂ္ဂိုလ်တယောက်ဒီအေးသွေးမိနေပြီတယောက်ထဲအတွက်နော်စัจ java လာချားမယ်စီတံမိုးထားပြီးသွားတင်ပြီဒါကပောက်ပိုင်းလေးမှပေါ်လို့ဥဒုံမထွက်ပြီလေတယောက်ထဲအတွက်လည်းတံမိုးထားပြီးဘုရားရှင်သွားပြီအဖေရအင်္ဂလန်ပြင်တော့စဉ်းစားတယ်ဒီမှာဗျောင်းရမှာမသိဘူးတယောက်တော့ရမှာအဲ့တော့အကြောင်းကြီးနေတော့သွားမှမယ်လို့ထင်ထားတာပေါ့နော်ဝိညာဉ်ရှင်တော့ရောက်အောင်သွားမှာပဲဆိုအတရားထဲတွင်လည်းဘုရားရှင်သွားခဲ့တာဆိုတော့ဘုန်းလည်းပြမန်းခံပြီးတော့တင်းမြင်လာတာဟောပေါ့ဒီမှာတရားမှမကြတာနော်မနေပါဘူးအဲ့တော့သူတိဖြစ်တော့ဟိုနာယူတဲ့အခါဘုရားမငိုက်စေခြင်းဘူးနော်ဟောပေါ့လားငိုက်သွားလို့မရဘူးနောက်တရားနယ်တဲ့ခံမှလည်းပဲကိုယ့်ဘက်ကဒီ၅ချက်တော့ပြည့်စုံပါအောင်ဒါဘာလဲဆိုတော့ဘုန်းတို့ဒီဘောဓိသာသာမြင်းသားကမေးလို့ဘုရားဖြေထားတာအရှင်မြတ်တပည့်ကြီးသင်ကြားတယ်တပည့်ကြီးအကုန်လုံးကနိဗ္ဗာန်သဘောမေတ္တဘောအကုန်လုံးသိသွားပါသလားဘုရားဆိုတော့ခန္ဓာငါးပါးပိုင်းခြားဒီမှာရမှာဘူးဒါဘုရားရဲ့သာသနာမှာမေကွန်း၄မျိုးခွဲထားတယ်မေကွန်း၄မျိုးခွဲထားတယ်ဧကံမေးတဲ့မေကွန်းတက်ရိုက်ဖြေရတာတရားရှိတယ်တက်ရိုက်ဖြေရတာတရားအကြောင်းကျွများစွာနဲ့ဖြေရတာတရားနှစ်စားရှိပြီနော်အမေးတဲ့ပုဂ္ဂိုလ်ပြန်မေးဖြေတာကစားရှိတယ်။မေးတဲ့ပုဂ္ဂိုလ်ပြန်ပြီးပြောဖြေတာသုံးမျိုးရှိပါပြီနော်။နောက်ဆုံးမှအဲ့ဒါနောက်ဆုံးတစ်ခုကတော့အဖြေပဲထားတယ်မေးခွန်းရှိတယ်။လေးမျိုးပေါ့နော်။အဲ့မေးခွန်းကြတော့ဘုရားရှင်ကတဲ့မေးတဲ့ပုဂ္ဂိုလ်ပြန်မေးတယ်။ဒီဘောဓိဇာမြင်သားဆိုတာဥဒိဏမေးရတာဟုတ်စင်ပညာတအားကျွမ်းကျင်တာ။အင်းဟာတဲ့စင်ပညာကိုအညင်တယ်မလားတဲ့။ဒီမှာဘုရားတဲ့။အာမင်းထံကိုတဲ့စင်ပညာသင်ကြားမယ်ပုဂ္ဂိုလ်ကြောင့်လာမယ်ပုဂ္ဂိုလ်ကြောင့်ပါလေလာမှာနော်အဲ့ပုဂ္ဂိုလ်မှာတဲ့နံပါတ်1တင့်ပါမယုံကြည်ဘူးအများကြီးလို့ဒါလာတဲ့မယုံကြည်မှလည်းပဲစိတ်ဝင်စားမယ်ဘယ်လိုတတ်ပါလဲနော်နံပါတ်2ကျမ်းမေချွတ်တဲ့နေတယ်တဲ့မူးနေဝေးနေခေါင်းနေမကြည်ပဲရမှာလေနော်နံပါတ်3အတတ်ဖက်နဲ့တတ်တရားညာညာနေမယ်ကိုဒီမှာဒီမှာတည်ပြီဆိုရင်တကယ်လည်းမတည်ဘူးနဲ့တော့ရမှာမလားဘုဂဝိန္ဒတော်များများတမန်ဘုရားအတများတယ်နော်အလိမ့်တင်ပြတယ်များတယ်မဟုတ်မတိပဲနဲ့တော့အလိမ့်ပဲဖြစ်နေတယ်အေချာစဉ်းစားဖြစ်ရမှာနော်ကိုယ်ကိုမညာရဘူးပေါ့ညာနေရင်တတ်ပါမလားဆရာသမားဆိုတာမေးဖို့ထားတာဒီမေးတာမေးတော့ပေါ့လားမရှင်းမေးရမှာပဲနော်ညာမနေရဘူးညာနေရင်ကိုယ်ပဲရှုပ်မှာပေါ့အဲ့တော့နံပါတ်3ရက်နော်နံပါတ်4ကရင်းတယ်ဝဲတဲ့အားပြင်းရပါမလားနံပါတ်5ကတော့ညာကမပြီးဘူးတဲ့ရပါမလားအဲမင်းသားဖြစ်အဲယုံကြည်မှုရှိတဲ့ပုဂ္ဂိုလ်ကလည်းပြတ်တတ်မလဲတဲ့
အခါကြမ်းမေမကောင်းမှာတော့ဖယ်တင်လို့ရမှာလဲဖေဟာတဲ့အခုကိုညာမှာတော့ဆရာဘယ်လိုတင်လို့ရမှာလဲတဲ့ရင်းလဲပြင်းနဲ့ညာလည်းမမီဆိုရင်တော့အဲ့ငါးချက်ကတစ်ချက်ပိုင်းတောင်းတင်လို့မရပါဘူးဖေဟာလို့ဖြေရတယ်ဒီမှာညာငါးဖြက်လဲအဲ့တိုင်းပေါ့တဲ့အဲ့အလုံးကဒီကယုံကြည်မှုရှိရတယ်ဒါယုံကြည်လို့လာကြတာပေါ့နော်အကြမ်းမေကြီးတိုက်ပါဘုရားညမနေအောင်နော်ဆိုရင်လည်းတိတ်မထပါနဲ့အေးဝအိပ်ပါအင်းလင်းမှကောင်းတာနော်တော့ပေါ့လေတခံကိုယ်ကမညာရဘူးနော်မရှိမရှိချက်ချင်းပဲဟောပေါ့လားအဲ့နဲ့လည်းနော်မညာနဲ့တတ်တရားမလုပ်ပါဘူးနော်ပြင်းပြင်းညာမိတာနဲ့ဝိရိယတော့ဒါတော့ပါရမီလည်းဆိုင်တာပေါ့ဒီအဲ့တော့ညာမိပဲထင်ပါတယ်ဒီနိုင်ငံလည်းပုံပေါ်တယ်ပွဲတွေရပြီးသားဆိုညာနဲ့ကောင်းပြီးသားဆိုတော့နော်ရနိုင်ပါတယ်ဟောပေါ့လားအငားကြင်ကြီးရင်တော့ရပါပြီ။အဲ့မှာသူတို့တစ်ချက်ကတော့ဘုန်းကြီးအဲ့တဲ့ချက်ကကျမ်းမေးထဲမှာမငိုက်ဖို့တော့လိုတာပေါ့။ငိုက်နေဘုန်းကြီးမြင်မှမလား။အမြင်မရဘူးလေ။သူဘုန်းကြီးမြင်ရလား။အဲ့ဒါမဆိုခဲ့။အမနော်။အဲ့တော့စိတ်သက်တင်တဲ့အခါဘုန်းတို့ဒါကိုသုဒ္ဓတင်ရမယ်နော်။ခဏကူနားပြီးမယ်နော်။တဏှာကြီးဆိုမနေဘူးလေအားဆက်ရနော်။ခဏနားပြီးမယ်နော်။အဲ့ဥရှိကြအောင်ဒီကိတဲ့ဘုရားရှင်ဟောကြားဆုံးမတာမူတဲ့တန်မြို့တန်တန်မှာတကယ်ရှိတာကတဲ့ခန္ဓာ၅ပါးအဲ့ဒါအကောင့်ထဲတက်တာမဟုတ်ဘူးအဲ့ဒါကိုဘုန်းကြီးတို့စိတ်မှာအမှောင်ပုံးထားလို့နှုတ်ဆက်ကအပြင်းမားပြီးတော့တက်ရှိတက်တာအကောင့်ထဲထင်မှန်မှားတော့တက္ကရာဒိဋ္ဌိခေါ်တာနော်သူရှိရင်တဏှာမာနမလာဘူးလားဒါရင်တန်တန်မဆုံးဘူးတဲ့နိဗ္ဗာန်မပေါ်ဘူးဟုတ်ပါလားအဲ့တော့မြန်မာရအောင်ဘုရားသင်ပေးပါနော်။ဒီနေ့ခါမှာအလိုက်လိုက်နိုင်ကြပါစေ။ဘုရားဟောတော်မူတဲ့အတိုင်းဗရဏိငံတရား၅ပါးလို့ခေါ်ပါတယ်။ယုံကြည်မှုရှိရမယ်။ကြံ့မဲ့လေကောင်းရမယ်။ကိုယ်ကိုလည်းမညာရဘူးနော်။ဝိရိယဓာညာလည်းကောင်းကြပါလိမ့်မယ်။ငါးချက်ကြီးနဲ့တရားနာယူမှတ်သားပြီးတော့ဘုရားဟောတဲ့အတိုင်းသစ္စာသိမြင်ပြီးတော့နိဗ္ဗာန်ပေါ်နိုင်ကြပါစေ။ဆက်ပြီးအာထုတ်လို့ရှိရင်ကိလေသာတွေကုန်ခန်းပြီးတော့တဏှာစပြတ်ခါသတိမလားခန္ဓာသံသိငြိမ့်နိုင်ကြပါစေ။